မင်းမနော်ဒီနေ့ဒီလိုရေနဲ့ပင်ဆိုင်တာအောင်မြင်သွားတယ်ပေါ့နော်ဒါနည်းနည်းတော့အချိန်တော့ပေးရတယ်ပေါ့မချစ်တူအမြင့်ကလေးတွေထွက်လာပြီပေါ့နော်ဒါလေးကြည့်ရရင်တဘောကြိုက်ကြည့်ပါအမြင့်ကလေးလှလိုက်တာဒီလိုမျိုးလေးရှင်လာတော့လေအရန်စိတ်ချမ်းသာတယ်ပေါ့နော်ဒါတော့မင်းကချစ်တူနေကိုရေနဲ့ဆမ်းပြီးတော့စိုက်ကြည့်တာပေါ့နော်နောက်ထပ်စိုက်တာရှိတယ်ချစ်တူဖြူခါကြပြမယ်ချစ်တူဖြူကြမင်းကစိုက်လိုက်တာရေရပေါ့နော်ဒီရဲ့အမြင့်ကိုသွားမထီပေါ့နော်အခုမှကြည့်မင်းတို့အပင်အောက်ကအမြင့်မထွက်လာဘူးဆိုပြီးကိုကစိတ်တန်ထင်မှတိတ်မရှင်းတာနဲ့ပေါ့နော်အဲ့ဒီရဲ့ပေါ်ခွန်လေးဖွင့်ကြည့်လိုက်တဲ့ခါမှာသူကရေလုံးဝမဆူနေပေါ့နော်အမြင့်ရေမဆူနေအဲကြောင့်ဒါလေးကတော့ပြန်ပြီးတော့ခုမှရေထည့်ထားတာပါရှင်ဆိုတော့ချစ်တူညီလေးကတော့အောင်မြင်သွားပါပြီဘင်းလေးအဲ့လိုအပင်ပေါက်လေးထွက်လာမလဲဆိုတာပေါ့နော်လာပြီးတော့အဲကြောင့်ထပ်ပြီးလာပြပေးပါမယ်ဒီလိုမျိုးကြည့်ရတဲ့ feeling ကဘာနဲ့မှမတူဘူးเนาะဘောရန်ကြအလှဆိုင်တဲ့ design လေးဖြစ်သွားပါတော့ဒီတော့ကမြင်ရအောင်တယ်ချစ်စရာလေးရန်လာမြေကတော့လာနေဒီမျိုးလေးစိုက်ချင်နေဆိုမင်းစီမလာပြီးတော့မေးလို့ရပါတယ်အလုပ်တော့နည်းနည်းရှုပ်တာပေါ့နော်ဒါပေမဲ့မမြင်ရတဲ့အမြင့်ကလေးတွေဒါပေမဲ့ဒီလိုမျိုးအလှပေါ့မင်းဒီလိုလေးကြည့်ရတာလေးတဘောကြတာကြောင့်စိုက်ဖြစ်တာပေါ့နော်လိုက်မတွေ့နေစမ်းကြည့်နေတဘောကြလိုက်ပြီးစိုက်ကြည့်တာပါအပင်လေးထထွက်လာလို့ရှင်ထပ်ပြီးတော့လာပြပါမယ်ရှင်